င်္ဂလာပါရှင်ဖေဖော်ဝါရီလ22ရက်နေ့မစ္စမာနျူးစ်အဝါမစ္စမာသတင်းအစီအစဉ်ကနေကြိုဆိုပါရစေ။ကျွန်မကတော့ဂျူချမ်းပါ။အခုတင်ဆက်ပေးမယ့်သတင်းတွေကတော့စစ်မှုထမ်းဥပဒေဟာပြည်သူတွေအပေါ်ချိန်ချောက်မှုဖြစ်လာတယ်လို့စစ်ကောင်စီဟာပိုပြီးအနေရကြီးလာတယ်လို့ကုလကိုယ်စားလှယ်သတိပေးလိုက်တဲ့သတင်းစစ်တပ်ကပေါ်တာဆွဲတဲ့သတင်းကြောင့်မန္တလေးမှာညပိုင်းလူသွားလူလာနှဲပါသွားတဲ့သတင်းဒီဇင်ဘာမှာတကောင်စီရင်ကောက်ထားတဲ့ရှေးပြေးလူရေစင်ရင်ထုတ်ပြန်မယ်လို့စစ်ကောင်စီပြောတဲ့သတင်းစစ်အတွင်းအတ္တမလှုပ်အားပေးစေခိုင်းမှုအပေါ်ရော်ကျင်းငွေကိစ္စနဲ့ပတ်သက်ပြီးဂျပန်ကတောင်ကိုရီးယားတမ်မတ်ကိုဆင့်ခေါ်လိုက်တဲ့သတင်းအပါအဝင်တခြားအရေးကြီးသတင်းတွေနဲ့စိတ်ဝင်စားဖို့သတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာပါရှင်။အခုပထမဆုံးအနေနဲ့စစ်ကောင်စီရဲ့ပြည်သူစစ်မှုထမ်းဥပဒေပြဋ္ဌာန်းချက်ဟာအယက်သားပြည်သူတွေအတွက်ပိုမိုချိန်ချောက်မှုဖြစ်လာတယ်လို့တိခိုက်ကြဆုံမှုတွေများလာတဲ့စစ်ကောင်စီဟာပိုပြီးအနေရကြီးလာတယ်လို့ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူအခွင့်အရေးကိုယ်စားလှယ် Mr. Thomas Drews ကပြောပါရယ်ဒီသတင်းအပြည့်စုံကိုကိုရင်းရင်ကဆက်လက်တင်ဆက်ပေးမှာပါရှင်။စစ်ကောင်စီရဲ့ပြည်သူစစ်မှုထမ်းဥပဒေပြဋ္ဌာန်းချက်ဟာအယက်သားပြည်သူတွေအတွက်ပိုမိုချိန်ချောက်မှုဖြစ်လာတယ်လို့တိခိုက်ကြဆုံမှုတွေများလာတဲ့စစ်ကောင်စီဟာပိုပြီးအနေရကြီးလာတယ်လို့ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူအခွင့်အရေးအထူးကိုယ်စားလှယ်Mr. Tom Andrews ကပြောကြားလိုက်ပါတယ်လူငယ်လူရွယ်တွေကိုစစ်တပ်ထဲအတင်းအကျပ်သွင်းဖို့ကြိုးပမ်းနေတဲ့တစ်ချိန်တည်းမှာပဲအယက်သားတွေအပေါ်တိုးမြင့်တိုက်ခိုက်နေတယ်လို့လဲဖေဖော်ဝါရီ22ရက်နေ့ကထုတ်တဲ့အထူးကိုယ်စားလှယ် Tom Andrews ရဲ့ကြေညာချက်မှာထည့်သွင်းဖော်ပြထားပါတယ်နိုင်ငံတော်ကစစ်ကောင်စီရှေ့တန်းစခန်းတွေပြင်းပြင်းထန်ထန်တိုက်ခိုက်နေရတာကြောင့်တပ်စခန်းတွေဆုံးရှုံးမှုနဲ့တပ်သားသစ်စုဆောင်ရေးဟာစစ်ကောင်စီအတွက်စင်ခေါ်မှုဖြစ်လာနေပြီးစစ်ကောင်စီကလူငယ်အမျိုးသမီးနဲ့အမျိုးသားတွေကိုစစ်မှုထမ်းဖို့ခေါ်လိုက်တာဟာအယက်သားတွေအပေါ်အားကောင်းတဲ့လက်နက်တွေနဲ့တိုက်ခိုက်မှုတွေနှစတိုးလာနိုင်တယ်လို့ဆိုပါတယ်။အထူးကိအကြဆုံးတွေများနေပြီးကြံရမရဖြစ်နေတဲ့စစ်ကောင်စီဟာအင်မတန်မှအနေရကြီးလာနေတယ်လို့လည်း Tom Andrews ကပြောပါတယ်။ဒါကြောင့်မြန်မာနိုင်ငံမှာအရွယ်ရောက်သူတွေစစ်မှုထမ်းဖို့အမိန့်ကြောင့်ချင်းချောက်မှုနဲ့ရင်ဆိုင်နေရတဲ့အယက်သားတွေကိုအရင်ကထက်ပုံမှုအကာအကွယ်ပေးနိုင်အောင်နိုင်ငံတကာအတိုင်းဝန်းကကြိုးပမ်းကြဖို့အတွက်ကုလသမဂ္ဂလူ့ခွင့်ရေးအထူးကိုယ်စားလှယ်ကတိုက်တွန်းတောင်းဆိုထားပါတယ်။အသက်ပြည့်တဲ့နိုင်ငံသားတိုင်းမဖြစ်မနေစစ်မှုထမ်းရမယ်ပြည်သူစစ်မှုထမ်းဥပဒေကိုစတင်ကျင့်သုံးမယ်လို့ဖေဖော်ဝါရီလ10ရက်နေ့မှာစစ်ကောင်စီကကြေညာခဲ့တာပါ။စစ်မှုထမ်းဥပဒေအရနိုင်ငံသားတိုင်းစစ်မှုထမ်းရမှာဖြစ်ပြီးအမျိုးသားတွေဆိုရင်အသက်18နှစ်ကနေအသက်35နှစ်အထိသတ်မှတ်ထားပြီးအမျိုးသမီးတွေဆိုရင်အသက်18နှစ်ကနေအသက်28နှစ်အထိသတ်မှတ်ထားပါတယ်။အတတ်ပညာနဲ့အတတ်မွေးဝမ်းကြောင်းဆိုင်ရာကျွမ်းကျင်တဲ့အမျိုးသားတွေဆိုရင်အသက်45နှစ်အထိစစ်မှုထမ်းရမှာဖြစ်ပြီးအမျိုးသမီးဆိုရင်တော့အသက်35နှစ်အထိသတ်မှတ်ထားပါတယ်။စစ်ကောင်စီကတော့တိုင်းပြည်ဖွံ့ဖြိုးရေး၊တည်ငြိမ်ရေးနဲ့လုံခြုံရေးအတွက်စစ်မှုထမ်းဥပဒေကိုကျင့်သုံးမယ့်အကြောင်းဒီလာဇန်းမှာပဲကြေညာခဲ့ပြီးဧပြီလကစပြီးပထမအထုပ်ဖြစ်လူ 9,000 ခေါ်ယူမယ်လို့ပြောထားတာပါဒီဥပဒေအရစစ်မှုထမ်းဖို့စင့်ခေါ်ခံရသူကတာဝန်မထမ်းဆောင်ပဲအကြောင်းပြညှင်းဆိုနေမယ်ဆိုရင်ထောင်ဒဏ်5နှစ်အထိပြစ်ဒဏ်ချမှတ်ခံရမှာဖြစ်ပါတယ်မြန်မာလူငယ်တွေဟာစစ်ကောင်စီအုပ်ချုပ်မှုအောက်ကိုရောက်အောင်ဖိအားပေးခံနေရတဲ့အခြေအနေတွေကြောင့်စိုးရိမ်ထိတ်လန့်နေကြပြီးဒီဥပဒေကနေလွတ်မြောက်ဖို့နေဆက်ကိုထွက်ပြေးတဲ့အရေးအတွက်ကတိတိတတ်တာမြင့်တက်လာတယ်လို့လဲဆိုပါတယ်။ဒါပြင်လူသားချင်းစာနာထောက်ထားမှုအကူအညီတွေကိုနေဆက်ဖြတ်ကျော်ပံ့ပိုးကူညီဖို့လဲမစ္စတာ Tom Andrews ကတိုက်တွန်းထားပါတယ်။လုံခြုံရေးကောင်စီကမြန်မာစစ်တပ်ကိုအရေးယူဆောင်ရွက်တာတွေမလုပ်နိုင်ခင်မှာမြန်မာနိုင်ငံသားတွေကိုတိုက်ခတ်ရမှာတုံးနေတဲ့စစ်ကောင်စီရဲ့ဘန်ဒါငွေနဲ့လက်နက်သုံးစွဲမှုတွေကိုရှော့ချနိုင်ရေးအတွက်အစီအမံတွေချမှတ်ဆောင်ရွက်ကြဖို့လဲMr. Tom Andrews ကတိုက်တွန်းထားပါတယ်အခုတော့မန္တလေးဘက်ကသတင်းတပုတ်ကိုကြည့်အောင်ပါမန္တလေးမြို့မှာစစ်ကောင်စီတပ်ကပေါ်တာဆွဲနေတဲ့သတင်းတွေအခုရက်ပိုင်းအတွင်းကြဲကြဲပြန့်ပြန့်ထွက်ပေါ်နေတာကြောင့်ညနေပိုင်းလမ်းမတွေပေါ်မှာအရင်ကထက်လူသွားလူလာတိတိတသာရောနေသွားတယ်လို့မန္တလေးမြို့ခံဒီစကသိရပါတယ်ဖေဖော်ဝါရီလ10ရက်နေ့ကအသက်သွင်းလိုက်တဲ့ပြည်သူ့စစ်မှုထမ်းဥပဒေအမိန့်ကြေညာချက်ထွက်လာပြီးတဲ့နောက်ရက်ကစပြီးမြို့ရင်းလမ်းမတွေပေါ်မှာလူသွားလူလာတိတိတသာရော့ကျသွားတာဖြစ်ပြီးတော့မြို့အစွန်အပြားရပ်ကွက်တွေမှာနေဝင်မိမိတ်စိုးရိမ်ထိတ်လန့်မှုတွေနေထိုင်နေရတယ်လို့မြို့ခံတွေကပြောပါတယ်လမ်းတွေပေါ်ခြောက်ကပ်သွားတာ10ရက်လောက်ရှိနေပြီလို့နောက်ထပ်မန္တလေးမြို့ခံတယောက်ကပြောပါတယ်မန္တလေးမြို့တွင်ရပ်ကွက်တချို့မှာအသက်30ဝန်းကျင်အရွယ်လူငယ်အများပြားဖမ်းဆီးခံရမှုနေ့စဉ်ဖြစ်ပွားနေတယ်လို့လည်းမန္တလေးမြို့ခံတွေကပြောပါတယ်ဒါအပြင်ပသိမ်ကြီးမြို့နယ်အုံချောကြီးရွာအုပ်စုမှာလည်းဖေဖော်ဝါရီ14ရက်နေ့ကတရက်ထဲမှာလူငယ်35ဦးထပ်မံဖမ်းဆီးခံရရတယ်လို့ဒေတာတွင်သတင်းတွေအရသိရပါဗျ
ကောလာဟာလာလိုထင်ရင်ဘဝနဲ့ရှင်သွားရလိမ့်မယ်အသက်18နှစ်မပြည့်တဲ့သူတွေအနေနဲ့လည်းပေါ်တာမဆွဲခံရဘူးလို့မထင်နဲ့နေရီမှာပေါ်တာဆွဲနေတာကြားပြီးမဖြစ်နိုင်ဘူးအထင်နဲ့ပေါ့ပေါ့ဆဆမနေကြဖို့တိုက်တွန်းချင်တယ်လို့လက်ရှိနိုင်ငံရေးလေလာစောင့်ကြည့်နေတဲ့မန္တလေးမြို့ကန်တယောက်ကပြောပါရယ်စောင်စီဘက်ကတော့ပေါ်တာဆွဲခြင်းမရှိဘူးလို့မျိုးအနှံ့လှည့်လဲပြီးရှင်းပြတာကိုလှုပ်ဆောင်နေပြီမဲ့အဲ့ဒီရှင်းလင်းချက်အပေါ်ယုံကြည်မှုမရှိဘူးလို့လည်းမန္တလေးမြို့ကန်တွေကတုံ့ပြန်ပြောဆိုထားပါတယ်ရှင်အခုဆက်လက်ပြီးတော့လာမယ့်ဒီဇင်ဘာလမှာသကောင်စီရင်ကရတဲ့ရှေ့ပြေးလူရေးစီရင်ကိုထုတ်ပြန်မယ်လို့စကောင်စီရဲ့ဒီကနေ့ February 22ရက်နေ့ထုတ်စကောင်စီလာအောက်ခံမြမအလင်းသတင်းစာမှာဖော်ပြပါဗျာပြည်လုံးစုတကောင်စီရင်ကိုတော့အောက်တိုဘာလမှာကောက်ခံမှာဖြစ်ပြီးရှေ့ပြေးလူရေးစီရင်ကိုလာမယ့်ဒီဇင်ဘာလမှာထုတ်ပြန်မယ်လို့လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဦးမြင့်ဆိုင်ကပြောခဲ့တယ်လို့သတင်းစာမှာဖော်ပြပါရယ်ရှေ့ပြေးလူရေးစီရင်ထုတ်ပြန်မယ့်ရက်ကိုစစ်ကောင်စီကပထမဆုံးထုတ်ပြောလာတာဖြစ်ပါရယ်ဒါပေမဲ့စစ်ကောင်စီဟာတကောင်စီနဲ့အဲ့စီရင်စစ်တာတွေကိုမကြာခဏလုပ်နေပြီးဘာရည်ရွယ်ချက်အတွက်ဆိုတာကိုတော့တိတိကျကျမသိရဘူးလို့ရန်ကုန်မြို့ကန်တွေကပြောပါရယ်စကောင်စီရဲ့လိုဝဲမှုကြီးကြပ်ရေးဝန်ကြီးဌာနကတော့အသက်18နှစ်အထက်ရှိသူတွေရဲ့ EID စာရင်းကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုပထမအကြိမ်ပေးပို့ထားတယ်လို့ဆိုပါရယ်စကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဟာအော်တိုဘာလာမှာပြည်လုံးစုသကောင်စီရင်ကောက်ယူပြီးရင်ရွေးကောက်ပွဲကိုကျင်းပသွားမယ်လို့ဒီနှစ်ထက်မှမကြာခဏထုတ်ပြောထားပေမဲ့ရွေးကောက်ပွဲကျင်းပမယ်ရက်နေ့တိအကျကိုတော့ထုတ်ပြောထားတာမျိုးမရှိသေးပါဘူးရှင်အခုတော့ရန်ကုန်ကသတင်းတပုတ်ကိုကြည့်ရအောင်ပါရန်ကုန်ကအင်ဂျင်မြေဈေးနှုန်းတွေဟာ2022နဲ့2023ကစပြီးအရင်မူရင်းဈေးတွေထက်နှစ်ဆလောက်ဈေးမြင့်တက်နေတယ်လို့အင်ဂျင်မြေဝန်ဆောင်မှုလုပ်ငန်းရှင်တွေကပြောပါရယ်။ဒါပေမဲ့ကြက်ရောင်းကြောက်ဝဲသဘောမျိုးနဲ့အယောင်းဝဲလုပ်နေရပြီးဈေးအမြင့်တင်ထားတဲ့အင်ဂျင်မြေတွေကိုတော့အဝယ်မလိုက်နိုင်ဘူးလို့ရန်ကုန်အင်ဂျင်မြေဝန်ဆောင်မှုလုပ်ငန်းရှင်မတ်ထက်ကပြောပါရယ်။လက်တလောရန်ကုန်တိုင်းရဲ့အင်ဂျင်မြေဈေးကွက်တွေမှာတိုက်ခတ်တဲ့ကွန်ဒိုအသေးတွေရောင်းနေရပြီးဈေးအရမ်းများတဲ့အင်ဂျင်မြေတွေကရောင်းမထွက်ပဲရှိနေတယ်လို့လည်းရန်ကုန်တိုင်းအင်ဂျင်မြေရင်းနှီးမြှုပ်နှံမှုအကြံပေးတူကပြောပါရယ်။အဝယ်ရပ်တန့်မှုဟာပေးဆောင်ရမယ့်အခွန်မြင့်တက်သွားတာကြောင့်ဖြစ်ပြီးမြမကြက်ငွေတန်ဖိုးကျဆင်းနေတာကြောင့်လက်ထဲငွေမကင်ထားခြင်းသူကြသူတွေကတော့အင်ဂျင်မြေနဲ့ရွှေဒေါ်လာတွေဘက်ကိုဆက်လက်ရင်းနှီးမြှုပ်နှံလျက်ရှိတယ်လို့လည်းသူကပြောပါရယ်။ဒါအပြင်ပြီးခဲ့တဲ့3လပိုင်းကထက်လက်ရှိမှာအင်ဂျင်မြေဝယ်ယူသူရှိလာပြီးအင်ဂျင်မြေဈေးနှုန်းတွေကလည်းကျမဲ့အနေထားမရှိသေးဘူးလို့ဆိုပါရစေ။လက်ရှိမှာအရှိတကုံတောင်တကုံမြောက်တကုံကပေ40ပေ60ဟာကျပ်သိန်း900ကနေကျပ်သိန်း5000အထိဈေးတက်နေပြီးတောင်းကလာတိုက်ခန်းတဲ့ကွန်ဒိုတွေဟာကျပ်သိန်း1000ကနေသိန်း3000အထိရှိနေပါတယ်။ရန်ကုန်မြို့ရဲကတိုက်ခန်းတဲ့ကွန်ဒိုအငှားဈေးနှုန်းကတော့9သိန်းကနေသိန်း3000အထိရှိနေတယ်လို့ရန်ကုန်အင်ဂျင်မြေဝန်ဆောင်မှုလုပ်ငန်းရှင်တွေကစီကသိရပါတယ်။အရင်ကကျပ်သိန်း900ဈေးရှိတဲ့တိုက်ခန်းဟာတစ်လအတွင်းသိန်း90ကနေသိန်း100ဈေးတက်နေပါတယ်။ဝယ်ထားပြီးရှစ်လလောက်ရောက်သွားရင်တော့အဲ့ဒီသိန်း900တိုက်ခန်းဟာသိန်း1500အထိဈေးတက်နေပြီဖြစ်တယ်လို့သိရပါတယ်။အခုလိုဈေးတက်လာတာဟာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းဖြစ်ပေါ်လာတဲ့အထွေထွေအကျပ်တဲတွေကြောင့်ကုန်စည်နှုန်းမြင့်တက်တာလက်တလောနိုင်ငံရဲ့အခြေအနေနဲ့မြန်မာကျပ်ငွေတန်ဖိုးကျဆင်းလာတာတွေကြောင့်အင်ချမ်းမြေကားနဲ့ရွှေဈေးနှုန်းတွေလည်းမြင့်တက်လာတာပဲဖြစ်ပါတယ်ရှင်။အခုတော့တနင်္လာနေ့တိုင်းဘက်ကသတင်းနဲ့ဆက်ချင်ပါတယ်။တနင်္လာနေ့တိုင်းဘေးမြုံနယ်ကန္နာလန်ကရေပုံးနယ်မြေတာဂီတာရက်ကွက်စီဗျူးကွန်တဲအနီးမိုက်ပုံထက်မှာဘုံပေါက်ကွက်မှုကြောင့်အရသာတဦးသေဆုံးပြီးနှစ်ဦးထိခိုက်ဒဏ်ရာရခဲ့တယ်လို့မြို့ကန်နေစီကသိရပါဗျ။နေ့က February 22ရက်နေ့ည9:45မိနစ်လောက်မှာအတံဘုံလို့ယူဆရတဲ့ဘုံတလုံးပေါက်ကွက်မှုဖြစ်ပွားခဲ့ပါဗျ။အဲ့ဒီဘုံပေါက်ကွက်မှုဖြစ်ပွားချိန်မှာဆိုင်ကနဲ့ဖြတ်တန်းသွားလာနေသူတွေထိခိုက်ခဲ့ပါဗျ။ထိခိုက်ခဲ့တဲ့သူ3ဦးထက်ကတယောက်ဟာအရေးပေါ်ဆေးရုံကိုပို့ဆောင်ပြီးနောက်နာယီအနေနဲ့အကြာမှာပဲဆုံးသွားတယ်လို့မြို့အခြေဆိုင်ကျန်းမာရေးအထောက်အကူပြုအဖွဲ့စီကသိရပါဗျ။ပောက်ကွက်မှုပြန်အကြောင်းအနေဝန်ကြံကပြည်သူတွေလည်းရုံရင်ဆန်ခတ်ဖြစ်ခဲ့တယ်လို့မြို့ကန်တွေကပြောပါဗျ။သေဆုံးသူဟာအသက်38နှစ်အရွယ် LGBT ကိုဇော်လင်းဦးခေါ်တားကြီးဖြစ်တယ်လို့ဘေး LGBT အတိုင်းဝန်စီကသိရပါဗျ။ဒါ့အပြင်နောက်ထပ်ထိခိုက်ဒဏ်ရာရရှိသူတွေထံမှာ LGBT ကိုလင်းလင်းဆန်နဲ့တခြားတယောက်ဖြစ်ပြီးဘေးပြည်သူစေယုံကြီးမှဆေးကုသမှုခံယူနေပါဗျ။ပောက်ကွက်မှုဖြစ်ပြီးနောက်စစ်တပ်ကချက်ချင်းရောက်လာပြီးစစ်ဆေးမှုတွေလုပ်၊လျှက်စစ်မှုတွေဖြတ်တာတွေလုပ်တယ်လို့တ냐လုံးအင်စီကတွေနဲ့လှည့်ကင်းတွေလုပ်ပြီးစစ်ဆေးတာတွေရှိခဲ့တယ်လို့ဘေးမျိုးခံနောက်တယောက်ကပြောပါရယ်အခုဘုံပေါက်ခွဲမှုနဲ့ပတ်သက်ပြီးဘဲဖွဲ့ကလှုပ်တလဲဆိုတာကိုတော့မသိသေးကြောင်းနဲ့စစ်တပ်ဘက်ကပဲတစ်ဖက်လက်နဲ့လှုပ်တာမျိုးလည်းဖြစ်နိုင်တယ်လို့တနင်္သာရီတိုင်းပကဖတာဝန်ခံကိုစတာကပြောပါရယ်ဘဲမျိုးနယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖအနေနဲ့အဲ့ဒီတိုက်ခိုက်မှုကိုမလုပ်ခဲ့ကြောင်းနဲ့အများပြည်သူနဲ့သက်ဆိုင်တဲ့နေရာတွေနဲ့အရသားတွေကိုပိတ်မှတ်ထားတိုက်ခိုက်တာမလုပ်တယ်လို့အဲ့ဒီလိုအများပြည်သူနဲ့သက်ဆိုင်တဲ့နေရာတွေကိုတိုက်ခိုက်တာကိုရှုတ်ချတယ်လို့ဒီနေ့မှထုတ်ပြန်ထားပါရယ်ရှင်အခုတော့နိုင်ငံတကာကသတင်းတွေနဲ့ဆက်ချင်ပါတယ်ဒီသတင်းတွေကိုတော့ကိုနေဦးမောင်ကပြပို့တင်ဆက်ထားပါတယ်စစ်အတွင်းအတ္တမအလုအားစေခိုင်းမှုအပေါ်လျော်ကျင်းငွေကိစ္စရင်းနဲ့ပတ်သက်ပြီးဂျပန်ကတောင်ကိုရီးယားတမ်မကိုဆင့်ခေါ်လိုက်ပါတယ်
စစ်အတွင်းကအာဓမလိုအပ်ပြီးစေခိုင်းမှုနဲ့ပတ်သက်ပြီးဂျပန်ကုမ္ပဏီတစ်ခုကိုရောကြီးငွေပေးခိုင်းမှုအတွက်ဂျပန်နိုင်ငံကတောင်ကိုရီးယားတန်အမတ်ကို February 22ရက်ဘိုဒူးနေ့ကစင့်ခေါ်ကန့်ကွက်လိုက်ပါတယ်ကိုရီးယားကျွမ်းကျွယ်ကိုဆယ်စုနှစ်နဲ့ချီသိမ့်ပိုက်ထားစဉ်အတွင်းဂျပန်ကအာဓမလိုအပ်ပြီးစေခိုင်းခဲ့မှုနဲ့ပတ်သက်ပြီးပြင်းထန်တဲ့အငြင်းပွားမှုကနှစ်နိုင်ငံကြားကာလရှည်ကြာပြဿနာတစ်ရပ်ဖြစ်နေခဲ့ပါတယ်ဒါပေမဲ့ပြီးခဲ့တဲ့နှစ်ကဂျပန်နိုင်ငံကတိုက်ရိုက်ပါဝင်ပတ်သက်ခြင်းမရှိဘဲနစ်နာသူတွေကိုရောကြီးပေးရေးအစီအစဉ်တရက်ကိုကြေညာခဲ့တဲ့တောင်ကိုရီးယားသမ္မတယွန်းဆူယောင်လက်ထက်မှာနှစ်နိုင်ငံဆက်ဆံရေးတိုးတက်လာခဲ့ပါတယ်။ဒီဇင်ဘာလမှာတောင်ကိုရီးယားထိပ်တန်းတရားရုံးကတင်မောကုမ္ပဏီ Hitachi Sozan ကိုစစ်အတွင်းနှင်နာခဲ့သူတို့ရဲ့မိသားစုကိုရောကြီးငွေတောင်ကိုရီးယားဝမ်တန်90ပေးအပ်ဖို့အမိန့်ချမှတ်ခဲ့ပြီးနောက်ဂျပန်နိုင်ငံကပြစ်တင်ရှုံချခဲ့ပြီးအာဓမလိုအပ်ပြီးအငြင်းပွားမှုကို1965ခုနှစ်ကစာချုပ်နဲ့ဖြေရှင်းပြီးဖြစ်ကြောင်းအခိုင်အမာပြောကြားခဲ့ပါတယ်။အခုနောက်ထပ်အနေနဲ့ပြည်ပတိဘက်ကောင်းဆောင်ကရှေ့ချင်းဖြင့်အစိုးရကတိဘက်လူမျိုးတွေကိုနှိပ်စက်နေတယ်လို့ပြောပါတယ်။ဒီသတင်းကိုလည်းကိုနွင်းဝါကပဲဆက်လက်တင်ဆက်ပေးမှာပါရှင်။တရုတ်ရဲ့အုပ်ချုပ်မှုကိုစန့်ကျင်တဲ့လူမှုအုံကြွမှု65နှစ်ပြည့်အထိမ်းအမှတ်အတွက်ပြင်ဆင်နေချိန်မှာဒလိုင်းလာမားကိုဆက်ခံခဲ့တဲ့ရွေးကောက်ခံလူမှုကောင်ဆောင်ကတရုတ်ဟာတိဘက်လူမျိုးတွေကိုနှိပ်စက်နေတယ်လို့ပြောကြားခဲ့ပါတယ်။တရုတ်ကိုစန့်ကျင်ဖို့ဦးဆောင်ခဲ့သူလူမှုကောင်ဆောင်ဟာနင်းထူရက်တဲ့ဟိမွန်တာလမ်းတွေကိုထောက်ခံသူထောင်ပေါင်းများစွာနဲ့အတူဖြတ်ကျော်ပြီးအဝေးရောက်အစိုးရတရက်ကိုတီထောင်ဖို့ကြိုးပမ်းခဲ့တဲ့1959ခုနှစ်ကတရုတ်တပ်တွေကိုစန့်ကျင်တဲ့လူမှုလှုပ်ရှားမှုအောက်မေ့ပေါ်အခမ်းအနားကိုမတ်လ10ရက်နေ့မှာကျင်းပဖို့တိဘက်လူမျိုးတွေကပြင်ဆင်နေပါတယ်။ဒါပေမဲ့နှစ်ပတ်လည်နေ့မှာအငင်းပွားပေါ်ရာပထဝီနိုင်ငံရေးပြိုင်ဆိုင်မှုတွေကိုမိစပြိုးပေးမဲ့ဒလိုင်းလာမားကိုဘသူဆက်ခံမလဲဆိုတဲ့မေးခွန်းလည်းထွက်ပေါ်လာနေပါတယ်။ဒါပေမဲ့စွန့်ဆောင်ရေးရှိတဲ့လူမျိုးကောင်းဆောင်ဟာ2011ခုနှစ်မှာနှုတ်ထွက်သွားခဲ့ပြီးနောက်ပိုင်းကမ္ဘာတဝန်းမှာရှိတဲ့တိဘက်လူမျိုး3,000ခန့်ကဒီမိုကရေစီနှီးကြရွေးချယ်ထားတဲ့အစိုးရတည်းရဲ့လိုအပ်နေတာဖြစ်ပါတယ်။ပင်ပါတီရင်ဟာ1969ခုနှစ်ကအိန္ဒိယမှာမွေးဖွားခဲ့ပြီး2021ခုနှစ်မှာတိဘက်လူမျိုးတွေရဲ့ဒုတိယမြောက်ခေါင်းဆောင်အဖြစ်ရွေးချယ်ခံထားရပါတယ်။မဇ္ဈိမနူစာဝါမဇ္ဈိမသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါ။ကြေရှွာပေးခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေရှင်။